ကဲကျွန်တော်တို့ဒီမြန်မာနိုင်ငံကြီးကလေတော်တော်လေးကိုကျွန်တော်တို့တိတာလာတယ်တိတာလာတယ်ဆိုတဲ့အခါမှာအခုကမ္ဘာအဆင့်ပေါ့နော်ကမ္ဘာအဆင့်အဲမြေပြင်အနေအထားတွေကလည်းတော်တော်လေးကိုဟိုအဆင့်တွေကတော်တော်လေးကိုတက်တဲ့အပြင်ကမ္ဘာအဆင့်မှာဆိုလို့ရှိရင်လည်းအခုကုလားတို့ဘာလို့ဆိုတော့တော်တော်လေးကိုဖီအားပေးလာတဲ့အနေအထားကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ပြီးတော့အခုအမေရိကန်ကလည်းဖီအားပေးလာတယ်တိတိတတ်တာကြီးကိုဖီအားပေးလာတဲ့အပိုင်းတွေတွေ့ရတဲ့အပြင်ကမ္ဘာအဆင့်ပေါ့နော်ကုလသမဂ္ဂအဆင့်တွေကလည်းဖီအားပေးလာတော့တွေ့ရပါတယ်ဘယ်သူတွေကိုဖီအားပေးလဲဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီတွေကိုဖီအားပေးတာကိုတွေ့ရပါတယ်အဲ့တော့အချမ်းမတ်စစ်ကောင်စီကနေဒီမှာဂတိကဝတ်တွေကိုအဲ့ပြည့်ရွှန်းတာတွေကများလာတာကိုဒါသူတို့ဒီကမ္ဘာအဆင့်ကမှတ်တမ်းတင်ထားတယ်ပေါ့နော်အခုဆိုလို့ရှိရင်သူတို့ကိုနောက်ဆုံးအဆင့်နောက်ဆုံးအဆင့် final အဆင့်ဆိုပြီးတော့မှအခုဆိုလို့ရှိရင်အတိပေးလာတယ်အဓိကတောင်းဆိုတဲ့အချက်လက်တွေထဲမှာကတော့ဒါနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်တော်ဆတ်စုကြည်နဲ့ဒီနိုင်ငံရေးအကျဉ်းသားတွေရောနောက်မှတရားဖန်ဆီးချုပ်နှောင်ထားတဲ့သူတွေကိုကဒါပြန်လည်ပြီးတော့မှလွတ်ပေးဖို့အတွက်ကိုเนาะဒါချုပ်နှောင်ထားတဲ့ဟာတွေကိုလွတ်ပေးဖို့အတွက်ကိုဒါယက်တိပြက်ပြောလာတာကိုတွေ့ရတယ်ပြီးတော့အမေစုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီနိုင်ငံတကာအဆင့်ပေါ့เนาะသုံးသက်ချက်တွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အမေစုနဲ့ပတ်သက်ပြီးတော့မှအခုအကြမ်းတ်စစ်ကောင်စီတရားစင်တဲ့ဟာတွေဒီလုံးဝဒီအမှန်တရားကိုဒါမျက်ွယ်ပြုထားရဲဆိုတဲ့အကြောင်းအမှန်တရားကိုမျက်ွယ်ပြုရဲဆိုတဲ့အကြောင်းนี่ပေါ့เนาะဒါတိတိပေါ်လွင်နေတာပေါ့เนาะအဲ့တော့ပြောရမယ်ဆိုလို့ရှိရင်တော့အကြမ်းတ်စစ်ကောင်စီဘက်ကနေပြီးတော့မှမတရားတဲ့သူကြီးတွေတရားစင်တာကိုကမ္ဘာမှာရှိနေတဲ့ပညာတတ်တွေကပါအကုန်လုံးစောင့်ကြည့်ပြီးတော့မှဒါမြန်မာနိုင်ငံရေးကိုပါဝင်လာကြတာကိုတိတိတတ်တာကြီးတွေ့မြင်ရပါတယ်။နောက်အခုဆိုလို့ရှိရင်အမေစုကိုအကြမ်းတ်စစ်ကောင်စီတွေဘက်ကနေပြီးတော့မှဒီမတရားစွာပေါ့နော်ဒါတရားစင်ချက်ချလိုက်တဲ့အခါမှာအဲ့ဒီတရားစင်ချက်တွေဒီဒါဟိုတမာယူကြဖြစ်သလားလိတဘာဝကြရင်လားဆိုတဲ့အချက်လက်တွေကိုဒါနိုင်ငံတကာမှာရှိနေတဲ့လူရလဲဒါသုံးသပ်ပြီးတော့မှလုံးဝတဘာဝမကြဘူးမလုတ်တင်မလုတ်တိုက်တဲ့ဟာတွေကိုလုတ်တယ်ပြီးတော့မှခါတိစွာပြစ်မှုကိုဒီအကြမ်းတ်စစ်ကောင်စီဘက်ကနေကျူးလွန်ပြီးတော့မှဖောက်ဖျက်ပြီးတော့မှတရားဥပဒေကိုစော်ကားမှုတွေလုတ်ဆောင်ပါလေဆိုတဲ့ဟာတွေကိုတွေ့ရတယ်ပြီးတော့မှကမ္ဘာကုလသမဂ္ဂမှာရှိနေတဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေကလည်းဒါမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့မှဆွေးနွေးတဲ့အခါမှာအကြမ်းတ်စစ်ကောင်စီရဲ့လှုပ်ရက်ကိုသူတို့တွေဒီသဘောမကျတာကိုတွေ့ရတယ်ပြီးတော့မှဒီမတရားဖမ်းဆီးထားတဲ့အမေစုနဲ့တကွာဒီနိုင်ငံရေးအကျဉ်းသားတွေအားလုံးကိုဒါချက်ချင်းပြန်လွတ်ဖို့အတွက်ကိုအဲ့ဒါကိုပဲတွေ့လာရတယ်အဲ့တော့ဟိုကမ္ဘာအဆင့်နဲ့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီကိုဒါကုလသမဂ္ဂကလည်းအဲ့ဒီတိုင်းပဲပြောသလိုနောက်အမေရိကန်တို့ကလည်းဒီတိုင်းပဲပြောတယ်ဒီဟာတွေနဲ့ပတ်သက်ပြီးအကြမ်းတ်စစ်ကောင်စီကဆက်ပြီးတော့မှခေါင်းမာမယ်ဆက်ပြီးတော့မှဒီအတိုင်းကိုပဲနိုင်ငံရေးအမြတ်ထုတ်နေမယ်ဆိုလို့ရှိရင်တော့အကြမ်းတ်စစ်ကောင်စီဘက်ကပဲအများကြီးထိခိုက်နှိမ့်နှံမှုတွေမြန်မာနိုင်ငံကြီးမှာဆက်ပြီးလာပါတယ်မယ်ဒါကြောင့်လဲဆိုတော့မြန်မာနိုင်ငံကြီးကိုမြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကလည်းအကင်ပါသွားပြီမြန်မာနိုင်ငံကြီးရှုပ်ထွေးနေတဲ့အချိန်မှာပြည်သူလူထုကလည်းအဲမင်းကလည်းတော်တော်အားနေလားတဲ့ကျွန်တော်တော်တော်အားပါတယ်ခင်ဗျာကိုမြန်မာနိုင်ငံအကြောင်းပြောရတာတော်တော်အားပါတယ်ဟုတ်ပြီလားเนาะအဲ့တော့ကိုမြန်မာနိုင်ငံအကြောင်းပြောနေတာဘာဖြစ်လဲเนาะโอเคအဲ့တော့အကြမ်းတ်စစ်ကောင်စီဘက်ကနေပြမရှေ့လျှောက်ကတော်တော်လေးနဲ့တောက်လျှောက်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 ကိုဘာတွေဖြစ်လာမလဲဆိုလို့ရှိရင်ပို့ပြီးတော့မှနိုင်ငံကြီးအကြက်တဲတွေပို့ပြီးတော့မှသူတို့စိုးဝါးလာနေတယ်သူတို့အခုဖြစ်ပြနေတဲ့ဟာတွေအားလုံးကအကြမ်းတ်စစ်ကောင်စီကသူ့ရဲ့ဏီကုန်းကိုသူစီစဉ်နေတာအကြမ်းတ်စစ်ကောင်စီသူ့ရဲ့ညီကုံသူ့ရဲ့ကံကြမ္မာသူ့ရဲ့ကံကြမ္မာဆိုကိုသူတို့စီစဉ်နေကြတာဖြစ်ပါတယ်เนาะအဲ့တော့ဒါနိုဘယ်ဆုပေးထားတဲ့အဖွဲ့တရားစာဟုတ်ပါတယ်နိုဘယ်ဆုပေးထားတဲ့အဖွဲ့တရားစာဒါအမေစုရဲ့ကျမ်းမာရေးအတွက်တရားစာအကုန်လုံးကထည့်သွင်းပြီးတော့မှပြောလာပြီဆိုလို့ရှိရင်တော့အမေစုကိစ္စနဲ့ပတ်သက်ပြီးတော့မှကုလားလည်းလုံးဝထူပူလာတယ်เนาะအမေရိကန်လည်းလုံးဝထူထူပူပူဖြစ်လာတယ်အဲ့တော့ဒီကိစ္စတွေဒီကမ္ဘာအဆင့်ကမ္ဘာအဆင့်ဒီအမေစုနဲ့ပတ်သက်တဲ့တရားမဝင်အကြမ်းတ်စစ်ကောင်စီကနေတရားဒီလိုမတရားစွာတရားစီရင်တာကိုကဘာကြီးကမျက်ကွယ်ပြုထားလို့ရှိရင်ကဘာကြီးလည်းတမန်ရိုင်းသွားနေမယ်အဲ့ဒါကြောင့်အခုကဘာကြီးကိုယ်တိုင်ကိုကစမြမနိုင်ငံကြီးကိုဝင်ပါလာပြီမြမနိုင်ငံကြီးကိုဝင်ပါလာပြီးတော့မှမြအဒီအခုတခါတည်းဒီအကြမ်းတ်စစ်ကောင်စီကိုတခါတည်းဖိအားပေးမှုတွေတောက်လျှောက်လုပ်နေပါလေအကြမ်းတ်စစ်ကောင်စီဘက်ကနေပြီးတော့မှဆက်ပြီးတော့မှအခုလိုမျိုးဆက်ပြီးမိုက်တွင်းနှက်မယ်ဆိုလို့ရှိရင်သူတို့အတွက်လည်းလုံးဝမကောင်းဘူးသူတို့ရဲ့လောင်းငယ်အတွက်ဒီလည်းမကောင်းဘူးသူတို့နဲ့ပတ်သက်တဲ့ဘူချုပ်တီအတွက်ကစားလုံးဝအနာဂတ်လုံးဝကောင်းလာနိုင်စရာအကြောင်းဘာမှမရှိတော့ပါဘူးเนาะမရှိတော့တဲ့အတွက်ကြောင့်သူတို့ဘက်ကပဲစိုးကြိုးတွေအများကြီးခံရမယ်အလဲတွေရောက်နေပါပြီပြည်သူလူထုကတော့သဘောပေါက်နေပြီမြန်မာနိုင်ငံရေးကိုပေါ့เนาะဒါကမ္ဘာဥပဒေနဲ့သွားနေတယ်ဆိုတဲ့အကြောင်း
เนาะอภิปรายญาติอาสินยีลานจองบ่อมาตั้วนี่เลยสรุปจังเมียมาปิดดูลูกๆตะโบป่องนี่พี่ตะโบแลป่องนี่จาพี่นะประมาณအကင်းလဲပါနေကြပြီပေါ့နော်အဲ့တော့အချမ်းမက်စစ်ကောင်စီကသူကအမျိုးမျိုးလှဲကွက်တွေလုပ်တယ်သူရဲ့လူတွေကိုပြောင်းတာတွေလှဲ့တာတွေအဲဒီဟာတွေအားလုံးကသူကကဘာကြီးကိုဂျင်းထဲဖို့အတွက်သူစ조사နေတဲ့ဟာတွေပေါ့နော်အဲ့လိုမျိုးအချမ်းမက်စစ်ကောင်စီကကဘာကြီးကိုဂျင်းထဲဖို့အတွက်조사တော့ညာလဲပဲကဘာကြီးဒီဘသူတွေကိုပဲလိုအပ်တာလဲဆိုလို့ရှိရင်ကဘာမှာရှိနေတဲ့ပညာတတ်အတိုင်းဝိုင်းဟာအမီစုပြန်လည်ပြီးလိုရမယ်ပြီးလို့ရှိရင်နိုင်ငံရေးအကျဉ်းသားတွေအားလုံးပြန်လွှတ်ရမယ်ပြီးလို့ရှိရင်ရည်ရွယ်ချက်မဲ့အသေးပဲမဲ့ဖန်ဆီးထားတဲ့ချုံနှောင်ထားတဲ့သူတွေအားလုံးလွှတ်ရမယ်အကြမ်းမတ်စစ်ကောင်စီတရားမဝင်အာဏာသိမ်းတဲ့ကိုကကဘာကြီးကအကြမ်းမတ်စစ်ကောင်စီဖန်ဆီးချုံနှောင်ထားတဲ့သူတွေအားလုံးကိုဒါဒီအကြမ်းမတ်စစ်ကောင်စီဒီရည်ရွယ်ချက်မဲ့အသေးပဲမဲ့ဖန်ဆီးချုံနှောင်ထားတယ်ဆိုတာကိုပဲအတိအမှတ်ပြုထားပါတယ်နော်အဲ့တော့ကဘာကြီးကမျိုးတော်လိုင်းမှာဖန်စီချုံနောက်ခံထားတဲ့သူတွေအားလုံးကိုရာဇဝတ်သားတို့ဖွဲ့မဆက်ဆံပါဘူးမျိုးတော်လိုင်းနဲ့ပတ်သက်ပြီးမတရားချုံနောက်ဖန်စီခံထားတဲ့သူတွေအားလုံးကိုပြန်လည်လွတ်မြောက်ဖို့အတွက်ကိုပဲကဘာကြီးကနေလို့မှစော်အုံးနေတာကိုတွေ့ရပါတယ်အဲ့တော့အကြမ်းတ်စစ်ကောင်စီတွေဘက်ကတော့မတော်မတရားသူတို့အာဏာရဖို့သူတို့ပြန်လည်နေရာရဖို့သူတို့နိုင်ငံရေးမှာနေရာတွေပြန်ရဖို့သူတို့အင်ပါယာတွေကျယ်ပြန့်ဖို့နော်အဲ့အရာနဲ့ပတ်သက်ပြီးတို့ကတော့စူးစမ်းနေကြတာပေါ့နော်အပတ်တကုတ်နောက်ပြီးကမ္ဘာကြီးကိုဘယ်လိုလိမ်လဲအာဆီယံကိုဘယ်လိုလိမ်လဲအာဆီယံကိုလိမ်တာလဲအာဆီယံနဲ့ပေါင်းပြီးလိမ်တာကိုလည်းပြည်သူလူထုကသဘောပေါက်နေဆိုတော့အာဆီယံအဆင့်မှလည်းသွားလိမ်ဖို့ကလည်းတို့တော့ကအဆင့်ကမပြေပြန်ဘူးနောက်ပြတ်မှာမြန်မာနိုင်ငံအဆင့်ကိုလိမ်တာလည်းအဆင့်မပြေပြန်ဘူးအခုကမ္ဘာအဆင့်ကိုကြတော့လည်းလိမ်လို့မရကမ္ဘာအဆင့်ကြတော့တောက်လျှောက်ကမ္ဘာမှာရှိနေတဲ့တန်တမန်နေကိုတိုင်ကိုကပါဝင်ပြီးတော့မှမြန်မာနိုင်ငံအရေးကိုတောက်ထောက်ပြီးတော့မှကြည့်နေကြတာဆိုတော့အချမ်းမဲ့စစ်ကောင်စီတို့ကလုံးဝအခွင့်အလမ်းမတနိုင်တော့ဘူးเนาะအမတနိုင်တော့ဘူးရှေ့လျှောက်ရှေ့လျှောက်ကပို့ပြီးတော့မှဒီကမ္ဘာရဲ့ PR ပေးမှုတွေကအကြမ်းမတ်စစ်ကောင်စီတွေအတွက်ကိုပို့ပြီးတော့မှလာပါလိမ့်မယ်လို့ဒါကျွန်တော်တို့သုံးသပ်လို့ရပါပြီเนาะဟုတ်ပြီလားအဲ့ဒါအရန်ထူးခြားပါတယ်เนาะအခုဆိုလို့ရှိရင်ဒါတော်တော်များများဝင်ပါလာကြတယ်အစည်းအဝေးတွေเนาะကုလသမဂ္ဂမှာဆိုလို့ရှိရင်လည်းအစည်းအဝေးတွေချက်ချင်းလုံးလာကြတယ်နောက်ဥကြုံမှုထုံးဆိုလို့ရှိရင်လည်းချက်ချင်းကုလသမဂ္ဂကိုချက်ချင်းတောင်းဆိုတဲ့ဟာတွေချက်ချင်းပြုလာကြတယ်ပြီးလို့ရှိရင်တော်တော်လေးတိတာတော့ပြောပြတာပါပြီးတော့နိုဘယ်ဆုရတဲ့အဖွဲ့တွေအစားဝင်ပါလာကြတယ်အမေရိကန်လည်းတခါတည်း statement တွေထုတ်လာတယ်နောက်အရှေ့တောင်အာရှဖက်စစ်ဘိတ်အဲ့ဒီပိုင်းခန္ဓာတွေအစားအကုန်လုံးဝင်ပါလာတယ်ဆိုတော့ချက်ချင်းကိုတော့အရန်ကိုလှင်လင်းမြန်နဲ့တုံ့ပြန်မှုတွေနဲ့သူကဘာကြီးကမြန်မာနိုင်ငံရေးကိုဝင်ပါလာတဲ့အနေအထားကိုဒါပြောလို့ရပါပြီနော်အဲ့တော့အခုအချိန်မှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့အဲဒီကုလသမဂ္ဂနဲ့အာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝိုင်းကနေပြီးတော့မှအာဏာသိမ်းစစ်ကောင်စီကိုထိရောက်တဲ့အရေးယူဆောင်ရွက်မှုအလင်းအမြန်လှုပ်ဆောင်ဖို့အတွက် ICNCC ကနေပြီးတော့မှတိုက်တွန်းနေဆိုတဲ့သတင်းတွေကလည်းအရေးပေါ်တက်လာပြီးဆိုတဲ့ကြောင့်မိဘပြည်သူတွေကိုဒါအတိပေးရပါတယ်ခင်ဗျအဲ့တော့တရားမဝင်အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာချင်းပြည်နယ်ရဲ့မတူပြည်မြို့နယ်ဒီမှာ2022ခုနှစ်ဇန်နဝါရီလ6ရက်နေ့မှာနေ့လယ်ပိုင်းမှာဒေသခံတိုင်းရင်းသား8ယောက်ဇန်နဝါရီလ9ရက်နေ့မှာနောက်ထပ်3ယောက်နဲ့အတူစုစုပေါင်း17ယောက်ကိုလူသားတိုင်းပြည်ဖမ်းဆီးခေါ်ဆောင်သွားခဲ့တာတွေတွေ့ရပါတယ်။အဲ့ဒီအထက်ကမှအသက်13နှစ်အရွယ်ကလေးတယောက်အပါအဝင်10ယောက်ကတရားမဝင်အကြမ်းဖက်စစ်ကောင်စီတွေကတပ်ဖြန့်လိုက်တယ်ဆိုတဲ့သတင်းတွေကိုလည်းကျွန်တော်တို့သိရပါတယ်။ပြီးတော့ဒါအပြင်တရားမဝင်အကြမ်းဖက်စစ်ကောင်စီတွေကဇန်နဝါရီလ9ရက်နေ့မှာချင်းပြည်နယ်ပလောဝမြို့နယ်ပါဝတ်ကြီးရွာကရွာသူရွာသား25ယောက်ဇန်နဝါရီလ9ရက်နေ့မှာချင်းပြည်နယ်ဖလန်းမြို့နယ်ဝေပူလာမျိုးနယ်ကအရက်သား9ယောက်ကိုလည်းလူသားတိုင်းဖြစ်ဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတဲ့သတင်းတွေကို ICNCC ကနေပြီးမှထုတ်ပြန်ထားတာကိုတွေ့ရပါတယ်။အခုအချိန်မှာချင်းပြည်နယ်မတူပြည်မြို့နယ်ပလောဝမြို့နယ်နဲ့ဖလန်းမြို့နယ်တွေမှာတရားမဝင်အကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တွေကကျူးလွန်ခဲ့တဲ့လူအခွင့်အရေးချိုးဖောက်မှုတွေအပအဝင်ချင်းပြည်နယ်အနှံ့အပြားမှာတရားမဝင်အကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုပြင်းထန်စွာရှုံချတယ်ဆိုတဲ့အကြောင်းဂျာကာလာချင်းမျိုးသားအတိုင်းအမြေခံကောင်စီ ICNCC ကလည်းတောင်းဆိုထားပါတယ်။ဒီလိုတရားမဝင်အကြမ်းဖက်မှုတွေကိုကုလသမဂ္ဂနဲ့အာဆီယံအပေါင်းလူသားချင်းစာနာထောက်ထားမှုနဲ့လူသားဂုဏ်သိက္ခာကိုတံပိုးထားကြတဲ့နိုင်ငံတကာအသံဝိုင်းတွေနဲ့အာဏာသိမ်းတရားမဝင်စစ်ကောင်စီရဲ့အကြမ်းဖက်မှုရာဇဝတ်မှုတွေကိုမျက်ကြည့်မပြတ်စောင့်ကြည့်သိရှိဖို့လိုအပ်တယ်လို့ ICNCC ကလည်းပြောထားပါပြီ။ချင်းပြည်နယ်အပေါင်းဝင်မြန်မာနိုင်ငံတဝန်းလုံးမှာတရားမဝင်အကြမ်းဖက်စစ်ကောင်စီကြောင့်အရက်သားပြည်သူတွေဒုက္ခမျိုးစုံရင်ဆိုင်ကြုံတွေ့နေရမှုတွေကိုအမြန်ဆုံးရက်တက်နိုင်မှုအတွက်ထိရောက်တဲ့အရေးယူမှုဆောင်ရွက်မှုတွေအလင်းအမြန်ပြုလုပ်နိုင်မှုအတွက်လေးနဲ့တိုက်တွန်းပန်ကြားလိုရဆိုတဲ့အကြောင်းဂျာကာလာချင်းမျိုးသားတိုင်ပင်ခံ ICNCC ကလည်းထုတ်ပြန်လိုက်တာကိုဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျာ Breaking News သတင်းအနေနဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတက်လာတဲ့သတင်းကတော့တရားဝင်အကြမ်းစစ်ကောင်စီကတိုက်လေရင်နှစ်စီးနဲ့ Rikon မြို့ကိုယခု live ကြည့်နေတဲ့အချိန်တွင်းမှာပဲဘုံကျဲတိုက်ခိုက်နေတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာ
နောက်မြေပြင်တွေမှာလည်း live call မျိုးမှာအခု live ကြည့်နေတဲ့အချိန်တွေမှာပဲတိုက်ပွဲတွေအင်မတန်ပြင်းထန်နေပါတယ်ခင်ဗျာအဲ့တော့တရားဝင်အကြမ်းစစ်ကောင်စီတွေကဂျက်လင်ရင်များကိုအသုံးပြုပြီးတော့မှယနေ့ဇန်နဝါရီလ17ရက်နေ့ယနေ့ညနေ 9:45 မိနစ်လောက်မှာဘုံကျဲတိုက်ခိုက်တယ်ဆိုတဲ့ကြောင့်ကင်းရင်ပြူပေါင်းတပ်ဖွဲ့ကနေတော့မှသတင်းပေးပို့ထားပါတယ်ခင်ဗျာဒီနေ့ညနေ 9:45 မိနစ်မှာဂျက်လင်နှစ်စီးနဲ့ဘုံလာကျဲပါတယ်ဘယ်နေရာကိုကျတယ်ထိခိုက်မှုဘယ်လောက်ဆိုတာတော့မသိရသေးပါဘူးမြေပြင်မှာလည်းကင်းရင်ရဲဘော်တွေနဲ့တိုက်ပွဲဖြစ်နေတယ်ဆိုပြီးတော့မှကင်းရင်အမျိုးသားကောက်ွယ်တပ်ဖွဲ့ဝင်တူကနေတော့မှအတည်ပြုထားပါတယ်ခင်ဗျာရှိခင်းရတွေတော့ကလည်း Rycon နဲ့ Demo စုကြည့်ရတယ်မှာ Rycon မျိုးစုံရက်ွက်တချို့နဲ့အချမ်းမက်စစ်ကောင်စီတပ်နဲ့ကင်းဒီပူပေါင်းတပ်ဖွဲ့တွေကြားမှာတိုက်ပွဲတွေပြင်းထန်ခဲ့ပါသေးတယ်။ Rycon မျိုးကံအများပြားမျိုးကိုစုံဝါထွက်ပြေးပြီးတော့မှတိမ်းရှောင်နေခဲ့ရတယ်လို့သိရပါတယ်။အခုဒီ live ကိုကြည့်နေတဲ့အချိန်တွင်းမှာပဲ Rycon မျိုးမှာစစ်ပွဲတွေဖြစ်နေပါတယ်။ပြည်တွင်းစစ်ပွဲဖြစ်နေပါတယ်နော်။ကော့ကရိတ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သိထားရတဲ့မြေပြင်အနေအထားသတင်းကတော့ဒီတရားဝင်အချမ်းမက်စစ်ကောင်စီကရဟန်းရင်နဲ့ပြစ်ခတ်ပြီးတဲ့နောက်ပိုင်းမှာမျိုးအောင်ကြောက်ကိုဝင်ရောက်ဖြက်စီးရောမှာပြည်သူပိုင်ပစ္စည်းကိုလူရက်ကြတယ်ဆိုတော့မြေပြင်အနေထားသတင်းတွေကိုလည်းသိရပါတယ်အဲ့တော့ကင်းပြည်နယ်ဒါကော့ကရိတ်မြို့နယ်အတွင်းမှာအကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့တွေကဇန်နဝါရီလ10ရက်နေ့မှာရဟတ်ရင်ဖြစ်ပြစ်ခတ်ခဲ့ပြီးတဲ့နောက်ပိုင်းမှာတရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်ကမျိုးအောင်ကြွေးရအတွင်းမှာဝင်ရောက်စီးနှင်ဖြက်စီးရောမှာပြည်သူပိုင်ပစ္စည်းကိုလူယူလှုပ်ဆောင်နေဆိုတဲ့အကြောင်းပြည်သူများမွေးမြူထားတဲ့အိမ်မွေးတိရစ္ဆာန်များကိုပါတပ်ဖြတ်စားတောက်သွားတယ်ဆိုတဲ့အကြောင်း KNLA သတင်းအချင်းမြစ်တီထံကနေပြီးမှသိရပါတယ်စေရနေလုံကတရားမဝင်ကြမ်းမဲ့စစ်ကောင်စီကရဟတ်ရင်နဲ့ပြစ်ခတ်ပြီးတော့မှမြို့အရွာတွေကိုစစ်ကောင်စီခွေးတက်တီကဝင်မွေသွားတာပါအဲ့တော့ပြည်သူတွေရဲ့ပစ္စည်းတွေကိုကောင်းတာတွေအကုန်ယူသွားတယ်လို့ပြည်သူတွေမွေးတာနဲ့ဝက်တွေကိုပါညဘက်မှာသူတို့တတ်စားသွားတယ်လို့သိရပါတယ်တချို့ပစ္စည်းတွေကိုထိန်းတိုင်းကျက်ဖျက်ဆီးသွားတယ်လို့နောက်ပြီးတော့မှတန်ရင်မှုအဖိုးမြင့်ကြီးကိုယ်တိုင်တွားရောက်ကြီးရှုခဲ့တယ်လို့ KNNA တပ်ဖွဲ့တာဝန်ရှိတဲ့သူတို့ကပြောပြလာပါတယ်ခင်ဗျာတပ်မှုမျိုးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တည်ထားရတဲ့သတင်းထူတပုတ်လည်းရှိပါသေးတယ်။အဲ့ဒါကတော့တပ်မှုမျိုးမှာအုပ်ဖို့ကံပေါင်းရေဘက်စခန်းအချင်းစခန်းကို PDF ကဝင်စီးပြီးတော့မှလက်နက်ချခိုင်းတော့လဲထောင်ပိုင်းကပြန်တိုက်တဲ့ပြန်အမိတ်ပေးတဲ့အတွက်ကြောင့်ထိုက်ပွဲတွေဖြစ်ခဲ့ပါသေးတယ်။ထောင်ပိုင်းအပါအဝင်အချင်းဦးစီးဝင်တဲ့ဆက်တဦးတေဆုံးတယ်လို့သိရတယ်လို့ PDF နှစ်ဦးလည်းကြာဆုံးတယ်လို့ကျွန်တော်တို့သိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်ကိုကျွန်တော်တို့ speak out လုပ်ပေးပါမယ်။စကိုင်းတိုင်းတပ်မှုမျိုးနဲ့အုပ်ဖို့ကံပေါင်းရဲဘက်အခြေစခန်းကိုတပ်မှုပြည်သူ့ကာကွယ်တပ်ဖွဲ့ကဝင်ရောက်ပြီးတော့စီးနှင်းလိုက်ပါတယ်။တိုက်ပွဲဖြစ်ပွားရာထောင်ပိုင်းအပါအဝင်အကျဉ်းဦးစီးဌာနဝင်းနဲ့ဆက်တဲ့ဦးတည်ဆုံးတဲ့ဆိုတဲ့အကြောင်း PDF ဘက်ကနှစ်ဦးကြာဆုံးပြီးတော့တပ်မှုပြည်သူ့ကာကွယ်တပ်ဖွဲ့တရင်တစ်ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဇန်နဝါရီလ10ရက်နေ့နနက်9နိုင်ခွဲချိန်မှာပြည်သူ့ကာကွယ်တပ်ဖွဲ့တပ်မှုမျိုးတရင်တစ်မှာတပ်ဖွဲ့ဝင်တွေကတပ်မှုမျိုးနဲ့ဝက်ရှူကြီးပါရဲ့အရှိတ်နှစ်မိုင်ခန့်အကွာရှိအုပ်ဖို့ကံပေါင်းရဲဘက်အကျဉ်းစခန်းကိုဝင်စီးနှင်းလိုက်ပါတယ်။လုံးကျိုးရွေးဝင်နှံများကိုလက်နဲ့ချခိုင်းရတိုက်တွန်းနေတဲ့အချိန်တုန်းကပဲထောင်ပိုင်းကတောက်ဖွဲ့ဝင်တွေကိုလက်နဲ့မချနဲ့မင်းတို့ပြန်ပြီးတော့မှတိုက်ပါဆိုပြီးတော့မှအော်ဟစ်အမိတ်ပြီးခဲ့တဲ့အတွက်ကြောင့်အချင်းဦးစီးလုံးကျိုးရွေးတောက်ဖွဲ့ဝင်များနဲ့မိမိတို့ပြည်သူ့ကာကွယ်တောက်ဖွဲ့များအပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပါသေးတယ်ခင်ဗျာအဲ့ဒီတောက်ဖွဲ့မှာအုပ်ဖို့ကံပေါင်းရဲဘက်အချင်းစခန်းကထောင်ပိုင်းလင်းများ2ဦးအပါအဝင်အချင်းဦးစီးလုံးကျိုးရွေးအဖွဲ့ဝင်17ဦးတေဆုံးသွားပါပြီပြည်သူ့ကာကွယ်တောက်ဖွဲ့ဝင်တွေကတောက်ဖွဲ့ဝင်2ဦးကြာဆုံးပြီး4ဦးထံအနေငယ်ရရှိခဲ့ပါတယ်ကြာဆုံးရဲဘော်2ဦးထံကမှတူအလောင်းပြန်လဲကောက်ရံကြိုးစားခဲ့တော်ညာလဲပဲမြေပြင်အခြေအနေရ၎င်းတို့ကိုင်ဆောင်ထားသောလက်နက်တီနဲ့အတူမလွဲမလျှောက်သာခြံထားခဲ့ရတယ်ဆိုတဲ့အကြောင်းသတင်းရရှိထားပါတယ်။ယခုတိုက်ပွဲမှာမိမိတို့တပ်ဖွဲ့များဆုတ်ရှုတ်ပိဆက်ခင်ရချင်းတီဝင်တန်းမိသားစုများပေါ်ညတာထောက်နာရေးတစ်ဆိုင်ညစွာဆောင်ရွက်ခဲ့တယ်ဆိုတဲ့အကြောင်းဆုတ်ရှုတ်ခဲ့ခြင်းဖြစ်ပါတယ်။နောက်နောက်မှာအဲ့လိုမျိုးဖြစ်စဉ်မျိုးထပ်မံဖြစ်ပွားခဲ့လို့ရှိရင်တော့စစ်ကောင်စီလက်အောက်ခံအဖွဲ့အစည်းဝင်တန်းအနေနဲ့၎င်းတို့ရဲ့မိသားစုဝင်မြေသူတူတယောက်ကိုများညတာထောက်ထားမှတွေကိုလုံးဝလုံးမမဟုတ်ဘူးဆိုတဲ့အကြောင်းညနာထောက်ထားနဲ့ထောက်ထားပြီးတော့မှဆောင်ရွက်တော့သွားမဲ့ပုံစံမျိုးမဟုတ်ဘူးဆိုတဲ့ကြောင့်ပြည်သူ့ကာကွယ်တပ်ဖွဲ့တစ်ကနေပြီးတော့မှတမူးမျိုးမှာသတင်းထုတ်ပြန်ထားတာကိုတွေ့ရပါတယ်ခင်ဗျာကချင်ပြည်နယ်ဝိုင်းမော်မြို့မှာဆိုလို့ရှိရင်လည်း321တက်ရင်ရှိမှဖျက်တမ်းတဲ့ကားတွေကိုတရားမဝင်ကျမစစ်ကောင်စီလီကနေပြီးတော့မှအကြောင်းမဲ့ပြစ်ခတ်တာတွေလုပ်ခဲ့တယ်ဆိုတဲ့သတင်းကိုသိရတယ်လို့အမျိုးသမီးနှစ်ဦးပေါင်းနေလာတဲ့တနက်နဲ့16ချက်တောင်ပြေလက်ခံရတယ်ဆိုတဲ့သတင်းတွေလည်းတက်လာပါတယ်ကချင်ပြည်နယ်ဝိုင်းမော်မြို့အထွတ်မှာရွှေညောင်ပင်ကျွရအနီးမှာတရင်တဝ21ရှိကနေဖြန့်လာတဲ့ကားတွေကိုတရားမဝင်ကျမ်းမစစ်ကောင်စီဘက်ကနေပြမှာအကြောင်းမဲ့ပြစ်ခတ်တာတွေလှုပ်ဆောင်နေဒေသကာကွယ်တပ်ဖွဲ့တွေကနေပြမှာပြော့ပြပါတယ်ဇန်နဝါရီလ10ရက်နေ့နေ့နဲ့ပိုင်းမှာပေါ့နော်ကချင်ပြည်နယ်ဝိုင်းမော်မြို့အထွတ်နာမှာရွှေညောင်ပင်ကျွရအနီးမှာတဝ21တရင်ရှိမှာမောင်းဖြန့်မောင်းလာတဲ့အမျိုးသမီးနှစ်ဦးလိုက်ပါလာတဲ့ကားတစီးကိုဒီစစ်တပ်ကိတ်ကတနက်နဲ့16ချက်ပြစ်ခတ်ခဲ့တဲ့ဆိုတဲ့အကြောင်းအကြောင်းမဲ့ပြစ်ခတ်ခဲ့ခြင်းဖြစ်တယ်ဆိုတဲ့အကြောင်းကိုသိရပါတယ်ကားကိုအတလုပစ်တာပါရှင်မောင်းအမျိုးသမီးရဲ့ဘယ်ဘက်ကအကူတူလိုက်လာတဲ့ညီမလေးကိုကြောက်လို့ငိုလိုက်တာအရင်ပါပဲတကယ်တော့အဲ့နာမှာကားရရမယ်မရရဘူးရင်းမိထားပါဘူးတခြားကားတွေလည်းဒီအတိုင်းမောင်းနေကြတာပဲ
ဒါကိုတသက်ကြီးရန်ကပစ်တဲ့သဘောအဲ့တော့ကားကဘော်ဒီကိုကြီးတုံးချက်ထိပြီးကားမန်နေလေကွဲသွားတယ်လို့ဒေတာကန်တူကပြောပြပါတယ်ခင်ဗျာအခုချိန်မှာဒီနေ့တနေ့လုံးမှာအင်မတန်ကိုလူတွေကတော်တော်လေးစိတ်ဝင်စားနေတဲ့သတင်းလေးတစ်ပုဒ်တော့ရှိပါသေးတယ်အဲ့ဒါကတော့တရားဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်ပိုင်း MEC လုံငန်းများအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဝင်ငွေတွေကျဆင်းမှုအပြင်စီမံကိန်းတွေဖျက်သိမ်းခံရတဲ့အထိနာနေပါတယ်အနောက်နိုင်ငံကြီးများပိတ်ဆို့မှုကတော့အဓိကဆိုတဲ့ဟာတွေလည်းသိရပါတယ်ခင်ဗျာအကြမ်းမဲ့စစ်ကောင်စီစစ်တပ်ပိုင်းမြန်မာစီးပွားရေးကော်ပိုရေးရှင်း MEC လုံငန်းတွေဟာတရားမဝင်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဝင်ငွေတွေကျဆင်းသွားတဲ့အပြင်စီမံကိန်းတွေပါဖျက်သိမ်းခံရတဲ့အတွက်ကြောင့်အထိနာနေတယ်လို့ MEC သတင်းရက်ွက်ကနေတော့မှသိရပါတယ်ခင်ဗျာ MEC လာအောင်မှာတမရီစက်ယုံဘီလက်မြေစက်ယုံအပါအဝင်စက်မှုထုတ်ကုန်စက်ယုံပေါင်း20ကျော်အင်းဝပန်ကျဲငါးပွင့်အသင်းမောလုပ်ငန်းနဲ့မိုက်တဲဆက်သွယ်ရေးကုမ္ပဏီအပါအဝင်စီးပွားရေးလုပ်ငန်းပေါင်းများများစွာကိုလုပ်ကံလဲရှိနေတဲ့ဒီတရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်ပိုင်းလုပ်ငန်းကြီးတခုဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာညဝရီမြို့နယ်ဖလူးလေးမှာစစ်ကောင်စီတပ်ပတ်ကပေါ့နော်နနက်9နာရီနေ့စတင်ပြီးတော့မှလက်နက်ကြီးတွေနဲ့တိုက်ခိုက်ခဲ့တဲ့အကြောင်းတိုက်ပွဲတွေဖြစ်ခဲ့ပါတယ်။ကင်းပြည်နယ်ညောင်ရီမြို့နယ်ဖလူးလေးကျွာမှာတရားမဝင်ကျမစစ်ကောင်စီကယနေ့ဇန်နဝါရီလ17ရက်နေ့နနက်9နာရီမှာစတင်ပြီးတော့မှလက်နက်ကြီးဖြင့်စတင်ပစ်ခတ်ပြီးတိုက်ပွဲတွေဖြစ်ခဲ့ပါတယ်။ရှီတန်းမှာရောက်ရှိနေတဲ့ PDF သတင်းအရင်းမြစ်ကနေပြီးတော့မှသိရတာဖြစ်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။ဒီနေ့ညနေပိုင်းနဲ့ပတ်သက်ပြီးတော့မှထူးခြားတဲ့သတင်းမြေပြင်အနေထားသတင်းလေးတွေနဲ့အတူ Breaking News လေးတွေကိုတော့ဒီမှာပဲရနာခွင့်ပြုပါခင်ဗျာ။အထူးတတိထားပို့ကတော့အခုချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Rico မျိုးကိုတရားမဝင်ကျမစစ်ကောင်စီကတိုက်လေနှစ်စင်းနဲ့ဘုံကျဲနေတယ်ဆိုတဲ့အကြောင်းမြေပြင်မှာလည်းတိုက်ပွဲတွေဟာပြင်းထန်နေပါတယ်ဒါအခုညနေပိုင်းမှာဖြစ်နေတဲ့သတင်းတစ်ပုဒ်ဖြစ်ပါတယ်ခင်ဗျာအဲ့တော့ကျမစစ်ကောင်စီက Rico မျိုးကိုသူတို့အကြမ်းဖက်နေတယ်ဆိုတဲ့အကြောင်းတွေကိုချက်ချင်းပြည်သူလူထုကိုအသိပေးလိုက်ရပါတယ်နော်အဲ့တော့ဒီနေ့ဘယ်ချိန်လောက်နေစပြီးတော့မှသူတို့အကြမ်းစစ်ကောင်စီတွေက Rico မျိုးကိုအကြမ်းဖက်နေလဲဆိုလို့ရှိရင်ယနေ့ဇန်နဝါရီလ17ရက်ညနေ 9:45 မိနစ်မှာစပြီးတော့မှ Rico မျိုးကိုသူတို့အကြမ်းဖက်ပြီးတော့မှအတင်းအဓမ္မသူတို့တိုက်လေရင်နေတုံးပြီးတော့မှဘုံကျဲတာနေလှုပ်ဆောင်နေရှိနေတယ်ဆိုတဲ့အကြောင်းကိုကြည်သူပြည်သားအားလုံးကိုအသိပေးလိုက်ရပါတယ်ခင်ဗျာချီးစွတ်တင်ပါတယ်ဒီနေ့ညနေပိုင်း Speed Out ကတော့ဒီလောက်နဲ့ရနာမှာဖြစ်ပါတယ်ခင်ဗျာချီးစွတ်တင်ပါတယ်